Exercise number 11, model. Given that the coefficient of h squared in the expansion of 4 plus kx into 2 minus h to the power 6 is 0. The expression coefficient h squared is 0 given that beta bar. အဲ့ဒီကနေပြီးတော့ဆရာတို့က find the value of k k ရဲ့တန်ဖိုးရှာပေးရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆရာတို့က solution အနေနဲ့လောက်အောင်ပါက 4 plus k ဆိုတဲ့ expression ဆရာတို့ဖြန့်ဆရာမလို့ 2 minus h ဒုဘာ 6 ကိုပဲဆရာတို့ binomial theorem အသုံးပြုဆရာတို့ expand အကျယ်ဖြန့်လိုက်မယ်။လိုချင်တာ coefficient h square ပဲဆိုတော့ h square ပါတဲ့ gain လုံးတိဖြန့်ပြီးလို့ရှိရင်ဆရာတို့က answer ကိုခံလိုက်မှာဖြစ်ပါတယ်။ဒါကြောင့်မို့လို့ solution အနေနဲ့ 4 plus k ya di dan yi de 2 minus h 2 bar 6 ko ba sia lo expand a che phyan ma phit de a lo prama kin ya lo she kin ya than nyu a sa da mo lo 2 bar 6 pi yin plus dutiya kin ya sa bi 3 ban yu me a lo mya bo kin yi yu lo 61 she kin ya than nyu ko lo chin a paw de a ko nau de a lo di ma so sia lo bla phit ma la so yin 6 minus 1 di ni a 2 bar 5 phit ma phit ba ပြအနောက်ကင်ရဲ့ထက်ညွန်ကိုလိုချင်အောက်ကိုယူတယ်အနောက်ကင်ထက်ညွန်အနောက်ကင်က -8 ဆိုတော့ -8 power 1 plus 62 ဘောရအောင်တော့ 2 power 4 -8 2 power 2 plus and so on ဆရာတို့လိုချင်တော့ coefficient h square ထိပဲ तू ကပေးထားတာဖြစ်တဲ့အတွက်ကြောင့် h square ကိုရပြီဆိုတာနဲ့ and so on ခါလိုက်မှာဖြစ်ပါတယ်အဲဆက်ရှင်လိုက်တဲ့အခါမှာတော့ 2 power 6 က 64 minus and plus နဲ့မြောက်တော့ minus ဖြစ်တယ် 2 power 5 32 ဆိုတော့ 6 into 32 into h plus 62 ဆရာတို့ဖြန့်လိုက်တော့ 6 into 5 by 1 into 2 2 power 4 16 ခြေအနောက်ထက်ညွန်ဆုံးတော့မလို့ plus ရတယ်အဲကြောင့်မို့ plus ကို plus နဲ့မြောက်လာတာ plus ပဲရပါပြီးရင် plus and so on ထက်ရှင်လိုက်တဲ့အခါမှာတော့ 4 plus kx into 64 minus 192h plus 240h square plus and so on so we yasi ma phit de. Tu ye given ne ya coefficient h square tan mo 0 ne nyi ya me lo pi da de. Parama son sia lo di ma ya la ma coefficient h square sha ji de kha ma constant tan so yin ho ba chan ga h square ne mya ba me. 8 ta so yin di ba chan ga 8 ta ne mya. Logina coefficient မြောက် ဘော် gain ကိုပဲယူရမှာဖြစ်တဲ့အတွက်ကြောင့် 4 ဆိုရင် 240 နဲ့မြောက်မယ် k ဆိုရင် minus 192 နဲ့မြောက်မယ်ပြီးရင်တို့နှစ်ခုဆရာတို့ပါအောင်မှာဖြစ်တယ်ပေးထားချက်ရ coefficient h square က 0 လို့ပေးထားတယ်အဲ့တော့ left hand side ကညီရဲဆိုကြောင့် right hand side ချင်းပေးညီလို့ရပါတယ်အဲ့တော့ဆရာတို့ဒီမှာမြောက်လာတော့ 960 minus 192 k equal to 0 အဲ့တော့ဆရာတို့ဒီဘက် ပို့တော့ minus minus ချင်းကြည့်တယ် k လို့ကျွန်တော်သွားစားလိုက်မှာဖြစ်တယ်စားလိုက်တဲ့အခါမှာဆရာတို့ဒီမှာဆိုရင် 9 လီဖြစ်မှာဖြစ်ပါတယ်9နဲ့30 3613 945 464 960ဒါကြောင့်မို့ k equal to ပြလိုက်ရမယ် 5 ဆိုပြီးတော့ဆရာတို့လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ် question number 12 မှာတော့ given that the coefficient of a square in the expansion of 1 minus a h to power 6 is 60 and that is greater than 0. အဲ့တော့ 1 minus a h to power 6 ကိုဆရာတို့ expand အကျယ်ဖြန့်လိုက်တဲ့အခါမှာတဲ့ h square ရဲ့ coefficient က 60 ဆိုပြီးတော့ given ပေးချက်အနေနဲ့ပေးထားပါတယ်။နောက်ထပ်အနေနဲ့ကန့်သက်ချက်တစ်ခုကတော့ဒီထဲမှာရှိတဲ့ a ရဲ့ တန်ဖိုးက greater than 0 0 ဆက်ကြီးအောင်ဆရာတို့ပေးထားတယ်။ ဆရာကတော့အဲ့ဒီ the value of a a ရဲ့တန်ဖိုးရှာပြရမှာဖြစ်တယ်အဲ့တော့ဆရာတို့ဒီ 1 minus a is to over 6 ကိုဆရာတို့ကဖြန့်ဖို့အတွက်ကသူက coefficient h square တန်ဖိုးတစ်ခုပဲပေးရမှာလို့ဒါ specific တန်တိကျတဲ့ gain လုံးကိုပဲဆရာတို့ရှာမှာဖြစ်တဲ့အတွက်ကြောင့် general တန်သုံးပြီးတော့ပဲဆရာတို့တွက်လိုက်မှာဖြစ်တယ်ဒါကြောင့်မို့လို့ solution အနေနဲ့ r plus 1 tan of 1 minus a is to over 6 ဆိုရင် 6 cr ရှေ့ကင်ကဝါမလို့ရှေ့ကင်ထန်ညွန်ကိုလိုချင်အပေါ်ဓာတ်အောက်ကိုနှုတ်တယ်ဒါကြောင့်ဆရာတို့ 1 power 6 minus r အနောက်ကင်က minus a h ဆိုတော့အနောက်ကင်ထန်ညွန်ကိုလိုချင်အောက်ကိုယူတယ် minus a h the whole power r အဲ့တော့ဒါပြန်ရှင်းလိုက်တော့ 6 cr
minus a power r x power r ဆိုပြီး ရရှိ မှာ ဖြစ် တယ် အဲ့ တော့ ဒီ မှာ တော့ ဆရာ တို့ x ရဲ့ အရှင်း ဆုံး ဆက်ညွှန် က r ပဲ လိုချင် တဲ့ ဆက်ညွှန် က 2 မို့လို့ ဆရာ တို့ r တမို့ ကို 2 တခါတည်း ရပြီ ဒါကြောင့် မို့ သူ လိုချင် တဲ့ coefficient x square တခါတည်း ဆရာ တို့ ရေးပြီး လို့ ရ မှာ ဖြစ် တယ် ဒါကြောင့် မို့ coefficient x square မှာ r ညာမှာ 2 စား သွင်း တဲ့ အခါ မှာ တော့ 62 minus a power 2 62 ဆိုတော့ c into 5 by y into 2 a power 2 ဒါပါဆရာ တို့ 2 3 6ဆရာတို့ဒီမှာ59ရပါဆိုတော့15 a² သူရဲ့ given မှာကcoefficient a² 60လို့ပေးထားပါတယ်အဲ့တော့ဆရာတို့ဒီမှာရတဲ့coefficient a² 50 a² အဲ့တော့ 60 နဲ့ပေးညီတယ် 50 ရောက်သွားစားရဲအဲ့တော့a² ကို4ဒါဆို a² ကို2 + or - 2ဆိုပြီးရအောင်ဖြစ်တယ် ဒီမှာဆရာတို့တတိထားမှာ a ရဲ့တန်ဖိုး greater than 0 လို့ပေးထားတာမို့လို့ a တန်ဖိုးမှာဆရာတို့ + or - 2ကိုပဲဆရာတို့ယူရမှာဖြစ်တယ်ဒါကြောင့်မို့လို့ since a greater than 0 so a = 2 ကိုပဲဆရာတို့ယူချေရမှာဖြစ်ပါတယ်question number 30 မှာတော့ write down the third and fourth terms in the expression of a plus b h to power n a plus b h to power n ကနေပြီးတော့မှဆရာတို့တတ်တန်တတိယကျိန်မြောက်ကိန်းနဲ့ fourth term သတုတ္တကျိန်မြောက်ကိန်းကိုဆရာတို့ရှာပေးရမှာဖြစ်တယ်နောက်တစ်ချက်ကတော့ these terms are equal ဒီဆရာတို့ဒီကိန်းလုံးတစ်ခုကိုပေးညီပြီးတော့တတိပြရမှာ 3a က m minus 2 into bh နဲ့ညီကြောင်းတတ်သိပြရမှာဖြစ်ပါတယ်အဲ့တော့ပရောမေကွန်နေနဲ့ဆရာတို့ဒီမှာတတ်တန်နဲ့ fourth term ကိုရှာမယ် ဒါလည်းဆရာတို့ general term သုံးပြီးတော့ပဲရှာမယ်အဲ့တော့ r plus 1 term တော့ a plus bh to power n ဆိုရင်ဖြတ်လိုက်တဲ့အခါမှာ nc1 ရှေ့ကရ a မို့လို့ထပ်ညွှန်လို့ရင်အပေါ်တဲ့အောက်နှောက်တော့ a power n minus r အနောက်ကရ bh မို့လို့ bh to power r အဲ့တော့ထပ်ရှင်းလိုက်တဲ့အခါမှာတော့ ncr a power n minus r b power r x power r တတ် term ဆိုရင် r ညာမှာ 2 plus 1 term မို့လို့ 2 စားသွင်းပြီးတွေ့ရမယ် ဒါကြောင့်မို့တတ် term မှာ 2 plus 1 term မို့လို့ r ညာမှာ 2 စားသွင်းမယ် nc2 a power n minus 2 b power 2 x power 2 ရမှာဖြစ်တယ် နောက်တစ်ခါ fourth term fourth term ဆို 3 plus 1 term မို့လို့ r ညာမှာ 3 စားသွင်းတော့ nc3 a power n minus 3 b power 3 x power 3 အဲ့တော့သူရဲ့တတ်တန်တဲ့ fourth term ဆရာတို့ရေးပြီးပါပြီ နောက်တစ်ခါဆရာတို့ပြလာတာက this term နဲ့ equal ဒီကိန်းလုံးတွေကိုညီပြီးတော့ဒီဖြေရအောင်ရှုတ်တတ်တည်ပြရမှာဖြစ်တယ် အဲ့တော့ဆရာတို့ given ရတဲ့တို့နှစ်ခုဆရာတို့ပေးညီလိုက်တယ် အဲ့ဒီခါမှာ b power 2 ဟိုဘက်သွားစားလဲ b ကျမ်းမယ် x power 2 ဟိုဘက်သွားစားရင် ဒီဘက်မှာ x ကျမ်းမယ် a power n-3 ရတဲ့ဒီဘက်လာစားလို့ရှိရင်ဘယ်လိုရမလဲဆိုရင် a power n-2 by a power n-3 အဲ့တော့ power ဒီစားနေတဲ့ထန်းညွန်တွေကအပေါ်တက်ခြင်းလက္ခဏာပြောင်းပြီးတက်လို့ရပါတယ်အဲ့တော့ဘယ်လိုရမလဲဆိုရင် a power n-2 minus n plus 3 ဖြစ်သွားမယ်အဲ့တော့ n နဲ့ minus n ကြည့်တယ်ဒီမှာ plus 1 a ပဲကျန်မှာဖြစ်တယ်အဲ့ဒီဘက်ချက်မှာ a ကျန်တယ်ဒီဘက်ချက်မှာ bh ကျန်တယ်ပြီးတော့ nc2 nc3 ဒါဆရာတို့ဖြန့်လိုက်တော့ n into n minus 1 by 1 into 2a and into r minus 1 r minus 2 by 1 into 2 into 3 bh အဲ့တော့ဆရာတို့အပေါ်မှာဒီ r minus 1 r minus 1 r 1 2 1 2 ကြည့်ပါတယ်သူရဆရာတို့ဒီဘက်ကိုမျှလိုက်တဲ့အခါမှာတော့ 3a equal to ဆရာတို့ဒီဘက်မျှလိုက်ရင် 3a equal to r minus 2 into bh ဆိုပြီးတော့ဆရာလိုချင်တဲ့ရှုတ်သက်ကိုရရှိမှာပဲဖြစ်ပါတယ် question number 40 မှာတော့ if 1 plus ah to power n is equal to 1 plus 20h plus 150h square plus and so on find the value of n and of a ဆိုပြီးတော့မေးလာတာဖြစ်ပါတယ်အဲ့တော့ဒီမှာ 1 plus ah to power n to expand ကျေပြားလိုက်တဲ့အခါမှာဒီကိန်းလုံးတွေရတယ်လို့ပြီးတာတယ်ပြီးရင်ဆရာတို့ဒါဘိုင်နိုမီယယ်သီယိုရန်ကဖြန့်လို့ရှိတယ်ရလာမယ်ကိန်းလုံးတွေရှိတယ် အဲ့တော့အရင်ကဆရာတို့ comparing လုပ်လိုက်လို့ရှိရင်ရှားလို့ရင်လည်း n နဲ့ a ရဲ့တန်ဖိုးရမှာဖြစ်ပါတယ်။
ဒီမှာတော့ဘာလို့မေးရသေးဘူးလားသုံးပြီးဆရာတော့ plus and c 2 a တော့ပါသူဆိုပြီးဆက်သွားမယ်ဒီမှာလည်းသူကတောင်းလုံးမပေးတာတော့ဆရာတို့ဒီလည်းကွန်ပနီလို့ပို့တာတောင်းလုံးပဲရှာတယ်ပြီးအန်ဆုံးခံဖို့မမေ့ရပါဘူးအဲ့တော့ given ရသူပေးတာကအဖြစ်အသာပေးတာလေအဲ့ left hand side ရင်ကြီးတော့ right hand side ရင်ဆရာပေးညီလို့ရအဲ့ဒီအရင်ကွန်ပနီလို့တော့ nc1 a က 20 နဲ့ညီတယ် nc2 ဒီမှာဆိုရင် a square ရအောင်ဖြစ်တယ် nc2 a square က 115 နဲ့ညီပါတယ်ဆက်ရှင်းလိုက်ရင်nc1 ကn-a က20အဲ့တော့a ကိုခြံခဲ့ပြီးn-a စားလိုက်တဲ့အခါမှာ a=20 ပါအန်ဆိုပြီး equation လို့မှတ်သားလိုက်တယ်ပြီးတော့ဒီမှာဆရာတို့အစားသွင်းမှာပြောတာဖြစ်ပါတယ်ပြန်ပြီးတော့အဲ့တော့ nc2 a square ကို 115 nc2 ရမှာ n-a-1=y into 2a square=115 20 ဒါဆရာတို့ပါကြမယ်အမိုင်းနပ်1ဒီမှာအန်နဲ့အန်ကြီးအဲ့တော့အမိုင်းနပ်1အင်တူ2အန်ဒရောပိုင်းအန်အန်ဒီ1ဒရောပိုင်းဒီမှာ90 3 လေး90 4လေးအဲ့တော့ဆရာတို့လို့ရမယ်ပြီးတော့4ကိုကြာတော့ဒီမှာ3 ရံဒီဘက်လာတော့အန်ကြတယ်မိုင်းနပ်4ဟိုဘက်သွား4ဖြစ်သွားတော့အန်ဒီဘက်က4ဆိုပြီးတော့ဆရာတို့လိုချင်တဲ့အန်ကိုရရှိမှာဖြစ်ပါတယ် အဲ့အရာဘီလို့ရှိရင်ဆရာတော့အန်ကိုဆရာတို့ဒီမှာပြန်စားသွင်းလိုက်လို့ရှိရင် a ကိုထည့်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ a equal to 20 by 4 ဆိုတော့ 5 ဆိုပြီးတော့ဆရာလိုချင်တဲ့အန်ရော a ရောရရှိပြီပဲဖြစ်ပါတယ်